Hello, Kang Sangha. My name is Swan Fakulokin from GoToMedia.com. Many of the Great Leo D. Cinema Sota Kere, General Pyoga, Great Leo System, Dita Puido, Gauna System, Paul Horizontal School View, Vari Pamela Pyoga, and Horizontal School View Pala, General Samina, the Chu Tisome, Tamo, Disamina, General Frey Leo Tisabio, Goody Mia Yame, General Io Majaro, Majaro the Badon Leo. Joe Fragment of the Sobby don't be another to Aloe or not. Fragment don't be in a disdained disarmament, and not at the chap she did. And Mabula Jomia down, don't know what they may. At all, so no, degree Leo could not yell at me. Yabio Joma, Miss Fragment of the Mime, being Great Leo Bianlame, Tisha Matava, General Harry 0019, and the school Great Leo Sampeu, Bianla Game, I'm a fragment of the Royan Bottom. And fragment denominator fragment is on the neighbor Biavime. General Badam Massel is a measure of the Bati Diali, General Tam, you know. Dali Teme being Daria Horizontal School View, she had no port while we are Benya. I mean, I tell you, kind of the application in what view, down what view to that, you know, what site this summer. Now, what site could Lambido, who stand Loma, what site did my life, you know, the Simon, I'm a host in Loma. Music player, disarm a camera, disarm a sound people, don't grip you let disarm. I love my WMA. The poor power loaded card and summon up young, changing Joma Mulu. Summon up young with the men are about disarm. Look what the army have show to Amel Leopia. A little patient, you know, I'm sure fragment in the man. Fragment the baby door. Harry Horoxon of a few to change your alone Lolo now. Okay, good. Later on, number two, Joma Balom later on. Teaching and out, can I hear me? Yeah, be your fragment of me. There are fragments of ballet, Android before or before Android 3.0. Android 3.0, but dying here, or fragments of machine, fragments of machine, palo, alejoa, activity to cook this out there, activity a badalio name, not an activity out there. You know, activity but a cook ballet, activity 1, activity 2, so you know, activity nakuba now makes you do yame. About the cardinal is activity naku, GPC, and Malu, or the cheating music. So, but I knew name, you know, I'm a Sarah Massili Biagina. A Sarah Massilu, Dima Mapobia, and Yabba Mapobia, and Diama Pobia, or Mayaula, but only Yare, Joe, Sarah Massilu, Sarah, text you the Pobia, I know. And I'm an Android 3.0, we are Shiva Maro, Mayari, 3.0 Maro, Fragment Sario, we are Sapo Pilar. A Simara Joa, Dozin Longas in the Alo, Fragment a Sabinary Alo. Hey, my latte drain, Lureka, call, Maluka, Piausu, Yatania, and Lulu Yarare. Hello, at the very Naku, Pandizia, Malu. Okay, good. Now, the chair fragment of Dachime, fragment of Dachime, or fragment of Machine, Nebio, and Missio Lure. Fragment of Matang, Missio, Android, Matapulu, Missio, Piolu Yavare. Fragments of Bamamati, Android, Tablo Bamaho, Sulu Yavare. And Dingi J. Biona Hobau, Longa Mahoda, Android Developer. ပါကြောင့်လေဖရက်ဂမန့်ကိုမတက်လို့အဲ့တော့မိတ်ဆွေဖရက်ဂမန့်ကိုအများကြီးလေးလာမယ်ဖရက်ဂမန့်တိစောက်ခြင်းနဲ့လုံးလုံးခြင်းလုံးလုံးကွဲကျွန်တော်ကတစ်ဆင့်ဒီတင်သွားပြီးမယ်စင်ပယ်ရီယာစားလို့ပြောဒါပေမဲ့တဖြည်းဖြည်းကကျွန်တော်လေးနဲ့လာမယ်တကယ်ဖရက်ဂမန့်ကိုလုံးလုံးတဲ့ခါကျရင်အသေးအတန်လေးနဲ့ပါတယ်ကျွန်တော်အက်တီဗီတီဟိုဖရက်ဂမန့်အတွင်းမှာဒေတာအချင်းလောက်တာဖရက်ဂမန့် ဖရက်ဂမန့်တွေပြီးတော့လမ်းပူရဒေတာတွေကိုလမ်းဖမ်းတာပြီးတော့အခြားဖရက်ဂမန့်တွေကိုဒေတာတွေပြန်ပို့တာဒီချက်တွေကအဓိကအရေးကြီးဆုံးပဲတကယ်ဖရက်ဂမန့်အင်တာကွန်မြူနီကေးရှင်းပေါ့ကနော်အဲ့တော့တာမန်စင်တာဖရက်ဂမန့်အများကြီးမြင်ပါတယ်ဖရက်ဂမန့်နဲ့ပတ်သက်ပြီးဆိုတာအက်ရှင်ဘားတွေရောဒရော်လေးယောက်တွေရောဗျူးပေးဂျာတွေရောစဝိုက်တက်တွေရောစကိုတက်တွေရောစသဖြင့်အများကြီးလည်လာတဲ့အရှိတယ်
style or favo style or application ကိုတလက်ကူကူရေးချင်တော့ဒီ fragment နဲ့ရေးလို့ရတယ် Android 3.0 နဲ့ Android 3.0 ရဲ့နောက်ပိုင်းမှာတော့ fragment တွေပေါ်လာပြီးတော့ကျွန်တော်တို့ကဟဲ့လို့အစိပ်ပိုင်းဒီ3ခုဖန်တီးလို့ရတယ် fragment activity မှာဟုတ်ပါပြီမွေးချီမှာလည်းဖန်တီးလို့ရပါတယ်ဒါပေမဲ့မတူတာကဘာလဲဟဲ့ fragment 1ကို click နေရင် fragment 2နဲ့3ပြောက်ပြီးတော့ fragment 4ပေါ်လာတယ်ဖြစ်စဉ်ဒီအားလုံးက activity တစ်ခုထဲမှာဖြစ်နေတာအခြား activity ကိုပြောင်းနေရမလို့ဘူးအဲ့ဒီ activity တစ်ခုထဲမှာ fragment လေးတွေခွဲပြီးတော့လိုအပ်ရင်ပေါ်ပြရတယ်မလိုအပ်ရင်ကျွန်တော် hide ထားတယ်ဒီလိုအခြေအနေမျိုးကျွန်တော်တိဆောက်လို့ရတယ်
list activity ဆိုလဲအတိုင်းပဲပုံမှန် list activity ကဒီတိုင်းရှိမယ် list activity ကို click နဲ့ကြောင်းတော့တခြား activity ကိုရောက်သွားရတယ်အရင်က 3.0 မတိုင်ခင်မတိုင်ခင်ရပါတော့ဒါပေမဲ့ 3.0 လဲရောက်လဲရောက်တော့ easy ဖြစ်သွားတယ်ဘာလဲအဲ့မှာ activity တစ်ခုတွင်းမှာပဲအဲ့ဒီမှာ list ပါလာတယ်အဲ့ဒီဘက်မှာညာဘက်မှာပေါ်ပြမဲ့ fragment seminar ပါလာတယ်ကျောင်းက fragment ရဲ့ list တစ်ခုနှိမ့် okay သူနဲ့ပတ်သက်တဲ့ seminar ပေါ်ပြပေးတယ်နောက်ထပ် list တစ်ခုနှိမ့်သူနဲ့ပတ်သက်တဲ့ seminar ပေါ်ပြပေးတယ်ဒါ activity တစ်ခုအတွင်းမှာပဲဖြစ်စဉ်တွေ processing တွေအကုန်ဖြစ်နေတာနောက်ထပ် activity ကိုပြောင်းရတာမရှိဘူးဟိုကျမှာဆိုဒီမှာဆို activity ပြောင်းရတယ်เนาะပထမအချိန်မျိုးဆွေးကြည့်ခင်ကဒါပဲဒါ list activity ပေါ့ဒီမှာ list activity ရှိတယ်အခြား activity တခုလည်းရှိသေးတယ် list activity က button တစ်ခု sorry list activity က button တစ်ခုကိုနှိပ်လိုက်မှတာလည်းအခြား activity ကပေါ်လာအဲ့တော့ activity နှစ်ခုဖြစ်နေသေးတယ်เนาะအဲ့တော့ဒီမှာရှိတဲ့ဘားလေးတစ်ခုကို activity တစ်ခုဆိုတော့ဘား10ခုဆိုရင်ဒီ menu 10ခုဆိုရင် activity 10ခုတောင်ဖြစ်နေမယ်ဒါပေမဲ့ကျွန်တော်တို့ရဲ့ဟို fragment မှာတော့အဲ့လို activity 10ခုဖြစ်စရာမလိုဘူး activity တစ်ခုတည်းပါတယ်အားလုံးအလုံးလုပ်လိုက်လို့ရတယ်အဲ့ဒါ activity တစ်ခုသူထဲမှာ list တွေပါမယ်အဲ့လိုပဲသူက fragment ပါလိမ့်မယ်ခြိုက်တဲ့ list ကိုနေတက်ဆိုင်ရာ fragment ကိုပေါ်ပြပေးမယ်နောက်တဲ့ list ကိုနေတက်ဆိုင်ရာ fragment ဒါကျွန်တော်ရဲ့ java starter ဆိုတော့ပါ java starter လို့ပြောမယ်မိတ်ဆွေတို့ထင်နေတဲ့ advanced အများကြီးမြင်အောင်ကျွန်တော်သင်ပေးထားတယ် software architecture design တွေပါတယ်ဟို java နဲ့ window application တိစောင့်နေတွေပါတယ် java swing ကိုကောင်းကောင်းသင်ပေးထားတယ် java basic concept ကိုကောင်းကောင်းသင်ပေးထားတယ် collection framework တွေကိုကောင်းကောင်းသင်ပေးထားလို့ multi thread training တွေကိုလည်းကောင်းကောင်းသင်ပေးထားတယ်ဆက်မဲ့တာလည်းတအားများများပါတယ်ပြီးတော့ကျွန်တော် video သင်ခန်းစာနဲ့တွဲပြီးသွားမှာအဲ့တော့ဟာမှာ list တွေတခုစီကိုနှင်တက်ဆိုင်ရာဆာမနာတွေပေါ်လာတာတွေ့ရလိမ့်မယ် good အဲ့တော့ android 3.0 ရဲ့နောက်ပိုင်းမှာတော့ကျွန်တော်က fragment အစိပ်ပိုင်းလေးတွေအများကြီးခွဲထားတယ်အဲ့ဒီ fragment အစိပ်ပိုင်းလေးတွေကို activity တခုထဲမှာစုပြုံပြီးတော့ကျွန်တော်လိုချင်တဲ့အချက်တွေကိုပေါ်ပြပေးလို့ရတယ်အဲ့လိုပဲ fragment အစိပ်ပိုင်းတခုကိုလိုရင်ပေါ်ပြလို့ရတယ်မလိုရင်ဖျောက်လို့ရတယ် reuse save နဲ့နောက်တစ်ချိန်ထပ်တုံးလို့ရတယ်တစ်ခေါက်ဖြတ်လိုက်တာနဲ့လုံးဝ activity ကမပြတ်သွားပဲနဲ့ကျွန်တော်တို့ရချင်းဝင်တင်စရာမလိုပဲနဲ့ reuse ပြန်လုပ်လို့ရတယ်ဖြောက်ထားတဲ့ကောင်လေးဖြတ်ထားတဲ့ကောင်လေးပြီးတော့ကျွန်တော်က screen area ကြီးပြီဆိုရင် fragment list နဲ့ fragment list ယူတဲ့ fragment တွေကိုတွဲပြီးတော့ seminar ကြီးကြီးနဲ့လှလှပပဆင်လို့ရတယ်ဆိုကြပါစို့ tablet လိုမျိုး device တွေပေါ့ screen ကြီးရဲ့ device တွေမှာ Google TV တို့လိုမျိုးပေါ့ပြီးတော့လေးအောင်မှာလည်း fragment ကအသေးမဟုတ်ဘူး portrait ကို landscape ကို support ပေးထားတယ် portrait နဲ့ landscape ကိုတည်းမတည်သေးဘူးဆိုရင်တော့မိတ်ဆွေတို့တော်တော်ညံ့သွားရှေ့ကိုပြန်သွားလိုက်အဲ့တော့ flexible user interface design လေကျွန်တော်တို့တည်ဆောက်လို့ရတယ်အဲ့တော့ဒီချက်တွေအားလုံးကိုကျွန်တော်လက်တွေ့အလုပ်လုပ်ပုံမိတ်ဆွေတို့သင်ပြသွားပေးမယ်အခုတော့ကျွန်တော် basic ကနေစဉ်းစားသွားကြအောင်ပေါ့အဲ့တော့ Android 3.0 မှာတော့ကျွန်တော်က flexible fragment ကိုတုံးပြီးတော့ဟဲ့ဒီအလုပ်တွေလုပ်လို့ရတယ်တခြားတွေလည်းအများကြီးလုပ်လို့ရတယ်ဒါပေမဲ့ကျွန်တော်ဥပမာနဲ့ပြပေးတာ fix tab ရယ် scroll tab ရယ် swipe tab ရယ်ဒါတွေကဘာလဲမိတ်ဆွေတို့ကျွန်တော်တစ်ချက်ပြပေးမယ်ဒီ tab ဆိုတာကတော့အဲ့ဒီမှာရှိတဲ့ Google ရာ category တို့ Play Store မှာရှိတဲ့ home တို့ top 3တို့ top grok chain လာပါလဲအကောင်တို့ပေါ့ဗျာနော်စာပြေတာတွေအားလုံးကျွန်တော် swipe tab လို့ခေါ်တယ်သူက fit လဲလုပ်လို့ရတယ် scroll လဲလုပ်လို့ရတယ်ပြီးတော့ swipe tab ရှိတယ်လို့view page လည်းရှိတယ်နော်မတူဘူးပေါ့ဒါလည်းအဲ့လိုပဲ fragment dialog တိစောက်လို့ရတယ်ကြည့်လိုက်တာဆို Google Play Store မှာ message တစ်ခုခုကို download လုပ်တော့မယ်ဆိုရင်ကျွန်တော်တို့ accept လုပ်လားမလုပ်လား confirm လုပ်ခိုင်းတယ်အဲ့ဒီ confirm လုပ်ခိုင်းတဲ့ dialog မျိုးက dialogue မျိုးက fragment dialogue ဖြစ်တယ် okay အဲ့တော့နောက်တစ်ခုကျွန်တော်ဆက်သွားမယ် flexible user interface design နဲ့ okay ဒါကတော့ကျွန်တော်ကြိုက်တယ်လို့တိစောက်လို့ရတယ်အဲ့ထဲမှာတကယ်လက်လက်ပပတိစောက်ထားတဲ့ application တွေရှိရဥပမာ Facebook တို့အရှင်မားနဲ့တွဲပြီးတိစောက်တယ်ဟဲ့ Play Store တို့လို့ပေါ့ကျွန်တော်ကပုံမှန်ရှိနေတဲ့ seminar ကိုတောင်းတာဒီနားလေးမှာရှိတဲ့ menu လေးတွေကိုနှိပ်လိုက်ရင်ဒီ menu မျိုးပေါ့ဗျာညာဘက်မှာကြည့်တာအဲ့ဒီ menu လေးကိုနှိပ်လိုက်ရင်ဒီကနောက် drawer တစ်ခုပေါ်လာတယ်။ဒီထဲမှာကျွန်တော်အခု user name နဲ့ play store တွေဘာညာဆိုပြီးစပေါ်လာလိမ့်မယ်။ဒါက flexible user interface design ကိုခေါ်တာ။သူ့ကျွန်တော်က drawer layout လို့ခေါ်တယ်။ drawer layout လည်းမိတ်ဆွေတို့ကျွန်တော်ကောင်းကောင်းသင်ပေးမယ်။ view page, swipe scroll fix tab တွေကြောင်းလည်းရှင်းတင်ပေးပါမယ်။ဒါပေမဲ့ကျွန်တော်က fragment ကိုတိုက်ရုံနဲ့မတင်ဘဲနဲ့နားလည်စီခြင်းတွေတော့ကြောင်းအသေးစိတ်အစားအစားပါမယ်။အသေးစိတ်အစားအစားဆို fragment တစ်ခုကိုဘယ်လိုတိစောက်ရလဲဆိုတော့ကျွန်တော်ပြောပြလိမ့်မယ်။ဒါပေမဲ့တိစောက်ချင်တော့ကျွန်တော် fragment နဲ့ပတ်သက်တယ် fragment မှာလည်းသူ့ရဲ့ view ရှိတယ်ဗျာ activity မှာလည်း view ရှိတယ်အဲ့တော့ကျွန်တော် fragment ရဲ့ view ကို support လုပ်ပေးဖို့အတွက် fragment xml file တစ်ခုလိုတယ်အဲ့ဒီ xml file ကိုကျွန်တော်အရင်တိစောက်ရမယ်ပြီးမှအဲ့ဒီ xml file ကိုကျွန်တော်က fragment class ထဲကိုလှမ်းထည့်ပြီးတော့ java object ဖြစ်အောင်ပြောင်းရမယ်ဟုတ်ပြီနော်အဲ့ fragment class ထဲကို xml file ကိုလှမ်းထည့်လိုက်မယ်ပြီးတော့ xml code ကနေကျွန်တော် java code ဖြစ်သွားအောင်ပြောင်းပြလိုက်မယ်
good အဲ့လိုပြောင်းပြီးပြင်ကျော်တွားထည့်နေတာအဲ့ဒီ activity မှာတွားထည့်နေတာဒီ host class ဆိုတာဒီ activity class မှာတွားထည့်နေတာလေနော်အဲ့ဒီမှာတွားထည့်နေတာကျွန်တော်ကဘယ်ရအောင်လဲဟဲ့ဒီ xml file ကို hosting လုပ်ထားတယ် fragment class ကိုပြန် host မှာဘယ်သူကလဲ activity ကနေပြီးတော့ good အဲ့တော့ကျွန်တော်က fragment class တော့ရလာပြီ fragment ကိုဟဲ့ host ကိုထည့်ဖို့ဆိုကျွန်တော်အစင်းစင်းဖြတ်တန်းရတာရှိတယ်နံပါတ်1 fragment object ကိုတိဆောက်ပေးရတယ်အဲ့ဒီ fragment object ဆိုတာကဟဲ့ class ကနေ instantiate လုပ်မယ် fragment object ပြီးရင်အဲ့ဒီ fragment objects ကမှကျွန်တော်တို့က fragment object ကိုတိဆောက်ပြီးတော့ fragment manager ကိုတိဆောက်ရတယ် fragment manager ဆိုတော့ကျွန်တော် fragment တွေကို manage လုပ်တဲ့ class ကိုခေါ်တာပါသူက fragment ဘယ်တစ်ခုရှိတယ်အဲ့ဘယ်တစ်ခုလာခဲ့ပါဘယ်တစ်ခုတွားပါဘယ်တစ်ခုကို hide ပါဘယ်တစ်ခုကိုပေါ်ပြပါဘယ်တစ်ခုကို replace လုပ်ပါ remove လုပ်ပါဒီလိုချက်တွေအားလုံး fragment manager တာဝန်ယူလုပ်ဆောင်ပေးတယ်အဲ့တော့ကျွန်တော် fragment object ကို fragment manager ကိုလမ်းပြီးအတိပေးထားမယ် fragment manager ကဘာလုပ်မှာလဲသူကကျွန်တော်တို့ transaction နဲ့ commit ကိုခေါ်ပြီးတော့ fragment ကို hey host class တဲ့ကတတ်မှတ်ထားသော host view တစ်ခုမှာလာထည့်ပေးလို့ရတယ်ဒီလို host view တခုမှာဒါမှမဟုတ်ねဒီအပြာရောင် area တခုလုံးမှာထည့်ရင်လည်းမိန်ခွင့်ရှိပြည့်နာမရှိဘူးကျွန်တော်ထည့်လို့ရတယ်ဟုတ်ပြီနော်အဲ့တော့မေဆူနည်းနည်းတော့ရှုပ်နေမယ်တိခံမိနာတောင်ဒါကိုကျွန်တော်တဆင့်စီလုပ်ပြရမယ်မေဆူတဘောပေါက်ပါမယ်အဲ့တော့ကျွန်တော် host view တခုရှိတယ် fragment manager က transition ကို transition ခေါ်မယ်ပြီးရင် commit ခေါ်လိုက်မယ် transition နဲ့ commit ကိုခေါ်ရတယ်အလိုလျောက်ဟဲ့ဒီ fragment object က transition နဲ့ commit ကိုဘယ်ပေါ်မှာခေါ်မှာလဲဆိုတော့fragment object ပေါ်မှာဘယ်သူအနေနဲ့လဲဆိုတော့ hey fragment manager အနေနဲ့ခေါ်ပြီးမှာအဲ့တော့ပြောတာနည်းနည်းရှုံနေတယ်ကျွန်တော်ဒီကိစ္စကိုလက်တွေ့တွားပြီးတော့တိဆောက်ကြည့်အောင်တိဆောက်လိုက်ရင်တော့လွယ်သွားလိမ့်မယ် okay အခုဒီလိုလက်တွေ့ဒီလို application လေးတိဆောက်သွားမယ်အဲ့တော့ကျွန်တော်က fragment တစ်ခု fragment နှစ်ခု fragment အားလုံးပေါင်းနှစ်ခုပါတယ်အဲ့ဒီ fragment ကိုဖြစ်ဖို့အတွက်ဟိုကဥပမာဆိုကြပါဆိုအပေါ်က fragment တစ်ခုကိုပဲဖြစ်ဖို့အတွက်ပေါ့ကျွန်တော် blank ပထမဆုံး blank seminar ရှိတယ်blank seminar ထဲမှာကျွန်တော် fragment extend လုပ်ထားတဲ့ fragment တစ်ခုတိဆောက်မယ် seminar ထဲမှာမဟုတ်တော့တခြားနေရာမှာပြီးရင်အဲ့ဒီ fragment extend လုပ်ထားတဲ့ class အတွက် xml file တစ်ခုတိဆောက်ပေးမယ်ဒါ fragment အတွက် view ပေါ့ပြီးရင် fragment holder ဆိုပြီးတော့ဒီ fragment sample ဆိုရယ် activity မှာ fragment holder ရှိနေမယ်ပြီးတော့ဒီမှာကျွန်တော် xml file ကို fragment class ထဲကိုပြောင်းထည့်ပြီးတော့ xml code ကို java code ဖြစ်အောင်ပြောင်းလာမယ် fragment ကိုပြီးရင်ပြောင်းထားတဲ့ xml class file fragment class file မှာ fragment holder တွေကိုတွားထည့်ပေးလိုက်မယ်ဒီလိုပါပဲအောက်က fragment ကိုလည်းအလုပ်လုပ်တဲ့အခါကျရင် fragment holder ရှိမယ် fragment တစ်ခုကို seminar မှာတစ်ခုတည်းမှာနှစ်ခုကို seminar တစ်ခုတည်းမှာပေါ်ပြပေးတဲ့ system ပေါ့ဒါဆိုဒီလိုပုံစံရလာမယ်အဲ့တော့ကျွန်တော်လက်တွေ့တွားတိဆောက်ကြည့်ကြမယ်တိဆောက်ရင်ဒါကြတော့ fragment ဘယ်လိုပြုလုပ်မလဲဆိုတာကokay ဒါ fragment ဒါမသိရသေးဘူးကျွန်တော်ဒါကအဆုံး fragment ရဲ့ life cycle fragment life cycle ရဲ့ activity ပေါ်မှာ modify တဲ့အတွက်ကြောင့်နည်းနည်းအရေးကြီးတယ်အဲ့တော့ကျွန်တော်လောဆယ်မတင်သေးဘူးအခုကျွန်တော်ဒီအရောပဲ assessment ဒီသွားပြီးလုပ်ကြည့်ကြမယ်မိတ်ဆွေတို့ကျွန်တော်ပြောတာရှုံနေစိတ်မပူနဲ့ easy going ပဲတဖြည်းဖြည်းတဘောပေါက်လာလိမ့်မယ်နံပါတ်1ကကျွန်တော်ဟာဒီ xml file ကိုတိဆောက်ရမယ်မတိဆောက်ခင်ကျွန်တော်အလုံးလုံးပဲ project ကိုတိဆောက်ကြည့်အောင်အဲ့တော့ file new and try application project cancel ကျွန်တော် cancel လုပ်လိုက်ပြီဘာကြောင့်လဲဆိုတော့ဒီတင်ခန်းစာကိုဒီမှာပဲရက်မယ်နောက်တင်ခန်းစာဆက်ပြီးတော့တင်ပေးမယ်အဲ့တော့ဒီပုံစံရှိဒီမကနစ်ဆန်တိုင်းပဲပေါ့တဆင့်စီကျွန်တော်လုံးပြသွားမယ်လုံးဝတဘောမပေါက်ရင်လုံးဝစိတ်မပူနဲ့နောက်တင်ကန်းလာကြရင်ကျွန်တော်တဆင့်စီလုံးရင်လည်းမေးဆွေတို့တေချာရှင်းပြပြီးပေါ့